လင်းမြန်တဲ့ပြင်းတော့ပြင်းထန်အားပါတဲ့ကံကြံကမ္ဘာအကောင်ဆုံးကောင်တာတိုက်ဆက်ကစားသမားတွေထဲကတယောက်ဒီလိုဂုံပုတ်တွေနဲ့ပြင်းနေတဲ့ကစားသမားကအခြားသူမဟုတ်ပါဘူးတောင်ကိုရီးယားနဲ့တော်တန်ဟန်စပါအသင်းရဲ့ကစားသမားဆွန်ယောင်မင်းပဲဖြစ်ပါတယ်ဆွန်ယောင်မင်းဟာအသင်းနဲ့အသားကျလာတာနဲ့အမျှခြေစွမ်းပိုင်းတိုးတက်လာမှုဟာမယုံကြည်နိုင်စရာကောင်းလွန်ပါတယ်ဒီလိုမျိုးတိုးတက်လာတာနဲ့အမျှဆွန်ယောင်မင်းကိုအာရှရဲ့အကောင်ဆုံးကစားသမားတယောက်လို့သတ်မှတ်နိုင်ပြီလားဆွေယောင်မင်းဒီရဒီမှာစပါအသင်းနဲ့အတူမယုံကြည်နိုင်စရာကောင်းတဲ့ဆွမ်းဆောင်ရည်တစ်ခုကိုပြသထားပါတယ်။ဆွေယောင်မင်းဟာဒီရဒီမှာစပါအသင်းနဲ့အတူပြိုင်ပွဲဆို20-20တွင်းယူထားပြီးမန်ချက်စတာစီးတီးအသင်းနဲ့ရင်ဆိုင်ခဲ့ရတဲ့ချန်ပီယံလိဂ်ကွာတာဖိုင်နယ်အဆင့်မှာလည်းဆွေယောင်မင်းရဲ့အကောင်းဆုံးခြေစွမ်းပိုင်းကိုမြင်တွေ့ခဲ့ရပါတယ်။ဆွေယောင်မင်းလိုပဲဥရောပတိုက်ထိခြေဆက်လာတဲ့အာရှတိုက်ရဲ့ကစားသမားတွေရှိပါတယ်။ဥပမာပြောရမယ်ဆိုရင်ရိုမအသင်းမှာကစားခဲ့တဲ့နာဂတာဆူဘာဆာအသင်းရဲ့အသင်းကောင်းဆောင်ကာဇူမူရီယာတို့ဟာအာရှတိုက်မှာနာမည်ကြီးတဲ့ကစားသမားတွေပဲဖြစ်ပါတယ်။ဒါပေမဲ့သူတို့ရဲ့စွမ်းဆောင်ရည်ကတော့ဆွန်ယောင်မင်လောက်မထင်ပေါ်ခဲ့ပါဘူး။ဆွန်ယောင်မင်ဟာပရီးမီးယားလိဂ်နဲ့ချန်ပီယံလိဂ်မှာအကောင်းဆုံးစွမ်းဆောင်ရည်ပြသထားနိုင်တဲ့ကစားသမားတစ်ယောက်ဖြစ်ပြီးသူလုံးပြသလိုလုံးပြနိုင်တဲ့အာရှတိုက်ရဲ့ကစားသမားဆိုတာလက်ရှိချိန်မှာမရှိသေးပါဘူး။ဒါဆိုရင်ဆွန်ယောင်မင်ကိုအနားယူသွားပြီဖြစ်တဲ့အာရှတိုက်ရဲ့ကျယ်ပွင့်တယောက် PSV အသင်းနဲ့ Manchester United အသင်းရဲ့ကစားသမားဟောင်းပတ်ချီဆန်နဲ့နှိုင်းယှဉ်ကြည့်အောင် United အသင်းနဲ့အတူ Champions League, Premier League ဖလားနိုင်ငံအသင်းဖြစ်တဲ့တောင်ကိုရီးယားအသင်းနဲ့အတူကမ္ဘာဖလားတတိယဆုတွေရရှိထားတဲ့ပတ်ချီဆန်ဟာတောင်ကိုရီးယားနိုင်ငံရဲ့ကဏ္ဍဝင်တစ်ယောက်ပါဒါပေမဲ့ဒီလိုဆုဖလားတွေရယူနိုင်ခဲ့ပေမဲ့ပတ်ချီဆန်ဟာ United အသင်းမှာအဓိကကစားသမားတစ်ယောက်မဟုတ်ခဲ့ပါဘူးသူဟာ Ronaldo ဒါမှမဟုတ် Rooney, Costco တို့ရဲ့နောက်မှာပွဲထွက်ခွင့်ရတဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်ဆွန်ယောင်မင်ကတော့ပတ်ချီဆန်နဲ့လုံးဝကွာခြားပါတယ်။ဆွန်ယောင်မင်ဟာစပါအသင်းရဲ့ထိပ်ဆုံးကစားသမား၃ယောက်စီးရင်မှာဟာရီကိန်းနဲ့ဒန်လီအလီတို့နဲ့အတူပါဝင်နေတဲ့သူဖြစ်ပါတယ်။ဆွန်ယောင်မင်ဟာပရီးမီးယားလိဂ်မှာအန်အောဘွေရာခြေစွမ်းပိုင်းတွေလုံးပြနေုံသာမကချန်ပီယံလိဂ်မှာလည်းသူ့ရဲ့ခြေစွမ်းပိုင်းဟာရပ်တန့်လို့မရပါဘူး။ဒေါ့မွန်အသင်းနဲ့ရင်ဆိုင်ကစားခဲ့တဲ့ချန်ပီယံလိဂ်ရှုံးထွက်အဆင့်ပွဲစဉ်မှာ2ဂိုး၊မန်ချက်စတာစီးတီးအသင်းနဲ့ရင်ဆိုင်ခဲ့ရတဲ့ Quarter Final အဆင့်ပွဲစဉ်မှာ2ဂိုး၊သွင်းယူထားနိုင်တဲ့ဆွန်ယောင်မင်ဟာစပါအသင်းမှာဟာရီကိန်းပြီးရင်နံပါတ်1ကစားသမားပါ။အာဂျင်တီးနားနီးပြားကြီးပိုချက်တီနိုရဲ့လက်အောက်မှာဆွန်ယောင်မင်ဟာကြောက်ဖို့ကောင်းတဲ့တရဝါကြီးတစ်ကောင်ဖြစ်လာခဲ့ပြီးလက်ရှိချိန်မှာသူဟာကမ္ဘာအကောင်ဆုံးကောင်တာတိုက်စစ်ကစားသမားတွေကတယောက်ဖြစ်ပါတယ်။ဒီနေ့လိုဖြစ်လာဖို့အတွက်ဆွန်ယောင်မင်ဟာငယ်စဉ်ကတည်းကပြင်းပြထန်ထန်လေ့ကျင့်ခဲ့ရတာပါ။ဆွန်ယောင်မင်ကကျွန်တော်အဖေကကျွန်တော်ငငယ်ကတည်းက6000နှစ်ဖက်လုံးနဲ့ဘုံလုံးကစားနိုင်အောင်နိုင်ပေါင်းများစွာလေ့ကျင့်ပေးခဲ့တယ်။ဂိုးသွင်းတတ်အောင်ကန်ချက်ပြင်းအောင်လည်းတနေ့ကို4နာရီလောက်လေ့ကျင့်ခဲ့ရတယ်။အဲ့လိုလေ့ကျင့်တာ3နာရီကြာလာရင်ကျွန်တော်အရန်ပင်ပန်းလာတယ်။ဘောလုံးဆိုရင်3လုံးလောက်မြင်နေရပြီ။ချမ်းမင်ဟာလည်းအနီရောင်ကြီးဖြစ်လာတဲ့အထိအမြင်တွေဝေဝါးလာတယ်လို့ပြောဆိုခဲ့ပူပါတယ်။ဆွန်ယောင်မင်ဟာဒီနေ့အာရှဖလားပြိုင်ပွဲမှာတောင်ကိုရီးယားအသင်းနဲ့တူဘိုးဆွဲနိုင်ခဲ့တာကြောင့်စစ်မှုထမ်းခွင့်လုကင်းခွင့်ရထားသူတယောက်လည်းဖြစ်ပါတယ်။အသက်26နှစ်ရှိပြီဖြစ်တဲ့ဆွန်ယောင်မင်ဟာဆိုရှယ်မီဒီယာမှာကောပြင်ပမှာပါအမြဲတမ်းပြုံးပြုံးရွှင်ရွှင်နေထိုင်တဲ့သူတယောက်ဖြစ်တဲ့အပြင်အသင်းပေါ်အသင်းရဲ့ပရိသတ်တွေနဲ့လည်းရင်းနှီးတဲ့ဆက်ဆံရေးရှိသူဖြစ်ပါတယ်။ဆွန်ယောင်မင်ကိုလက်ရှိအချိန်မှာအာရှတိုက်ရဲ့အကောင်းဆုံးကစားသမားတစ်ယောက်လို့သတ်မှတ်လို့ရပါတယ်။ဒါပေမဲ့သူလိုအပ်နေတာတစ်ခုရှိပါတယ်။အဲ့ဒါကတော့ဆူဖလားတွေပါပဲ။အာရှဖလားပြိုင်ပွဲမှာဘိုးဆွဲခဲ့တာကလွဲရင်ဆွန်ယောင်မင်ရဲ့ဖလားပြာကန်းဟာအလွတ်ကြီးပါပဲ။တခါတလေကြာရင်ခြေစွမ်းပိုင်းဘလောက်ကောင်းကောင်းဆူဖလားတွေမရယူနိုင်ဘူးဆိုရင်အကောင်းဆုံးကစားသမားလို့ပြောရတာနည်းနည်းခက်ပါတယ်။ဆွန်ယောင်မင်ဟာနိုင်ငံအသင်းနဲ့ဆူဖလားတွေရယူနိုင်ခဲ့ပေမဲ့ကလပ်အသင်းဖြစ်တဲ့ Tottenham Hotspur အသင်းကတော့အဓိကဆူဖလားတွေမရယူနိုင်ခဲ့တာ38နှစ်နီးပါးရှိနေပါပြီ။ဆွန်ယောင်မင်အနေနဲ့အာရှတိုက်မှာသူ့ရဲ့သမိုင်းကြောင်းတစ်ခုကိုဖန်တီးခြင်းလဲဆိုရင် Spur အသင်းနဲ့အတူအဓိကဆူဖလားတွေရရှိဖို့လိုအပ်နေပါတယ်။ဒီလိုမှမဟုတ်ဘူးဆိုရင်တော့ဆွန်ယောင်မင်အနေနဲ့အခြားအသင်းတစ်သင်းကိုပြောင်းရွှေ့ပြီးအောင်မြင်မှုတွေရှာဖွေသင့်ပါတယ်။ပရိသတ်ကြီးကရောဆွန်ယောင်မင်ကိုအာရှတိုက်ရဲ့ထာဝရအကောင်းဆုံးကစားသမားလို့သတ်မှတ်လို့ရပြီလားဘလို့များထင်မြင်ချက်ပေးခြင်းပါသလဲ